July 3日が Ike Spikes and Central C Street Collaboration Songs ဖြစ်တဲ့ Did It Fix ထွက်ရှိခဲ့ပါတယ်။ဒီတချင်းထွက်ရှိလာချိန်မှာတော့ Central C နဲ့ Ike Spikes ပေါက်ပြန်နေတာလား။တချင်းကြောင့်လားဆိုပြီးပြည်သက်တွေက Free Hub ဖြစ်သွားခဲ့ကြပါတယ်။ Central C နဲ့ Ike Spikes တို့နှစ်ယောက်ဟာ July 4ရက်နေ့က London မှာအတူတူ Shopping ထွက်ခဲ့ကြပြီးမြို့ရဲမှာကားပတ်မောင်းကြနဲ့ Viral ဖြစ်သွားခဲ့ပြီးပေါက်ပြန်နေကြောင်းသတင်းတွေထွက်ခဲ့ပါတယ်။ July 6ရက်နေ့မှာတော့ Ike Spikes ရဲ့ Post တစ်ခုအောက်မှာ Central Seas ကနေပြီးအရင်ဆုံး comment ပေးခဲ့ပြီး club တစ်ခုမှာအတူပျော်ပါခဲ့ကြပါရယ်အဲ့ဒီနေ့ဟာ Central Seas ရဲ့ချစ်သူ Madeline ရဲ့မွေးနေ့ဖြစ်နေခဲ့တာမို့ကမာလေးရဲ့မွေးနေ့မှာမှလောက်ရက်တယ်ဆိုပြီးအားလုံးက Central Seas ကိုဝေဖန်ပြောဆိုနေကြပါရယ် Central Seas က Madeline ဒီမွေးနေ့မတိုင်ခင်လေးရဲ့အလို့ကမှ I still love you လို့ Madeline ကို Instagram မှာ test ထားပြီး Madeline ကိုတော့ပေးမသိပဲ Ice Spikes နဲ့ပဲပြောပါနေခဲ့တယ်လို့သိရပါတယ်။ Madeline ကတော့ Ice Spikes နဲ့ကိစ္စကို Central C ကသူ့ကိုဘာမှကြိုးမပြောခဲ့လို့ဘာမှကိုမသိခဲ့ရတာပါလို့သူမရဲ့ TikTok ကနေ video တွေတင်ပြီးတော့ရှင်းပြခဲ့ပါတယ်။Central Seas ဟာ Ice Spike နဲ့ကိစ္စမတိုင်ခင်ကလည်းနာမည်ကြီး TikTok ကဖြစ်တဲ့ Liet Helton ကို Central Seas ကသူ့ကိုယ်ရေးကိုယ်တာသုံးကားကိုပေးပို့ခဲ့ပြီး Dating Rules Bar တွေထွက်ခဲ့ပါတယ်။တချို့တွေကလည်း Did It Fix Single အတွက် Marketing လုပ်တာပဲနေမှာပါဆိုပြီးပြောနေကြပါတယ်။